Adobe CC ကိုစိုက်နေတဲ့တဲ့သူတယောက်လာဟုတ်တယ်ဆိုရင်တော့ဒီဗီဒီယိုလေးမှာတတိယငောင်းတစ်ခုနဲ့မိတ်ဆက်ပေးမှာမို့လို့အားလုံးပဲဆက်လက်ကြည့်လိုက်ကြရအောင်နော်အခုဆိုရင်ကိုရီးယားပစ္စည်းတွေကိုကိုရီးယားနိုင်ငံရောက်သွားတဲ့လိုမျိုးစုံစုံလင်လင်ဝယ်ယူနိုင်မဲ့ Kotra Global Business Partner က Shop App တို့ရရှိလာပါပြီကဲဒါဆိုရင်တော့အားလုံးပဲစိတ်ဝင်စားနေကြပြီမလားမကြည့်ကြရCoacha မှာဈေးဝယ်ဖို့ Shop App ရှိရပါမယ်မရှိသေးရင်တော့အခုပဲ download လုပ်ထားလိုက်နော်ပြီးရင်တော့ Shop App ထဲဝင်မဲ့ search bar မှာ Coacha SS Mall Laser Wall ဆိုပြီးတော့ keyword သုံးခုကိုရိုက်ထည့်လိုက်တာနဲ့ landing page ထဲကိုရောက်သွားမှာဖြစ်ပါရဲ့ရှင်တဲ့ရတော့ SS Mall ကနေ moisturizer နဲ့ hand cream ဝယ်မယ် Laser Wall ကနေပြီးတော့ mascara နဲ့ toner ဝယ်ဖို့စဉ်းစားထားတယ်ကဲအစ်စ်အစ်စ်တော့ Korea brand မျိုးဈေးတက်တက်တားနဲ့ဝယ်နိုင်မို့ဘာလို့စောင့်နေအောင်မလဲအော်ဒါနဲ့ဒီစမတရက်နဲ့နေ၄ရက်နေအတွင်း Shop App မှာ Coacha Korea Fair ကျင်းပသွားမှာနော်Shop ဈေးကူပိုနေလဲအများကြီးရှိရကြောင်းမလို့ Shop App ကို download လုပ်ထားပြီးဈေးတူတူဝယ်လိုက်ကြရအောင် Shop App Shop Now